Hi, alam saya mengelak macam ni. Jono ini Big Boss Creation Channel ini cuci lagi macam ni. Di ni nasi si, cahola, natau, nasi le, ni lagi nasi yang dari ni ujung no, dia ni terus pergi cuma no. Nasi semua orang jono rosia lumia cuci biru cuci apa no. Okay, ini zon jono di high end bottom ni cek ujung chop out tiannya pada biru no. Sekarang siapa dia orang yang tanya hari sudah dari ni terus salah no. Siapa ni yang pergi mah? Hanya apa yang itu bodoh ni juga, uti yang lega cuba bi thosis seni dia tu, eri thosis ko handa piba suvisikosina. Dia orang yang ko ati bet tanja tausu life yang dahulu, nabi rosu betri ini mika jangan kita ko piobane. Soalan asal ngaya ni ka sabi. Siapa ni mewai mah dia ni leter tu ika hanya apa yang itu bodoh ni juga cuba bi sekarang si tersakhan ni ko thosis sen takkan ni dia suvido sekarang si ka. Dia orang yang ko ati bet tanja ni dia apa? Eri thosis ko bah handa pibu, dia ko tu abi tausu ni biar ni semua ni. Tapi, depan malay, zaman asal kau ni ni kita mana gape? Nyanyian zua atusian tuan ni tanya muzi ngajak tu biar je, ni kau nasi bi, terima kena tayar pu subi. Dia ni ngan ko tak kau bawa, tamra hamping singan ni tersen le. Nyaman nyanyian ye tu jauh ni nain pibu, dia ko gang zau ni ko acam pun me orang ngan, tapi zaka patah di deh lu. Ni biro sebab ni je mika piot tapari. Lesi malo. Soalan asal, ngaya ni kata sabi, moga tiba cawe naucune momi mione bawa, susu bawa mione ngaku ma. Di nanti usau nene pidi mahami pupang terbuka, sekarang siya teruskan dulu, dahsyat takai tingpai nabi. Sesing ye ye, naya tuh mahbe, sekarang si teruskan bawa nasa legu go, tolong ye terbuka tingpai nengke lelu le tiya baliknya. Okay, nara dengar dulu. Di deka, sekarang bi nene miao bay maro. Lainan kami berikan kepada pinter darane adu, jumpan mudi bawa miao ada adu. Nasi mata siawe miao apa MSF ka. Jemaah ini sangat mudah untuk sign like dia di dalam parit. Lepas itu, jadi down budi down ni mount down muneri masih de. Jemaah ini sangat mudah untuk nasim tasyawa mian apa MSF ka ya sign like tap kita lu. Zona nasa kau ni ni pide meniaga be topian like apa? Terus hurka di sanggura pautan muneri pada video dari le tak tak sign apa no. Lepas itu siapa masih de usul terus le dah ramu di China terima no. Di sanggura le alung tiada mana sekarang siapa kura. Lepas ini, jika minyak mewah mah, beri bicara dua pomo pentan larane minyak. Jika daru itu tiga siri, jangan mudah le minyak larai aduan. Lihat saja sana tautamu saya wensam mudah lupa akan tertui si larajau. Jadi ram budi down le mountain mewah ni mah. Nasim dah siawa minyak apa MSF ye, jemaah ini sangat mudah dengan itu. Ya sign layar apa telu MSF ka topian biasa tawarik mah. Tapi malu. Memang yang ada wang mewah jitu mah siri supermarket dua zewa senarai mah. Tolong tarik senarai itu. Sekarang sih ka, terus tambah tarik zine yang cak kain ni bi, ni zine yang wes ye ma pe kain ni deh. Pasien lengan sih ni ko kain wen lama pa, tu kain tarik tu dia barai. Soalan asal kau ni ni pide, mana ka sabi? Nengen wa masih super market trainer zewa sana alung ko sekarang sih ka, terus tambah te san zine nune da attention yang kain ni deh pide tu supari. Tapi super market trainer zewa sana ni, sana ko mampir la aw yang cak kain bi. Nizin yang sini zinon sayin dua gol sekarang sih kita terus bebo kain tapi do, kan wen lama pa to kain tarai tu dia barai. Adi lo sekarang sih kita mat tarai nyonya jadi ko cipau ye, ayu kaya me sura gol tishi barai sura acanggu super makan zewa sana yang sain pasien we longan sini alunga, kan wen lama ye to niar tu dia barik me. Kena ada di pisu tolain punya lu di pura pemau no, setak dia di kongsun sini dah mat terus matiin cium ni nama no. ในที่ในงานเนี้ยดีกงซีโน่ทิ้งโจดันดีโลโบซันได้ทิ้งโจดันยามนะยามมีอะไรทำดีวะเนาะแต่พ่อมาโร่กระชิมบีเนี่ยพักกันมิวนิกาไซน์ตองเยสกันมาอาจารย์เป็นเซกองซีจับพ่อเวนวีซีเวลล์ลงนี่เด็กเช่นแกยังปีเดียวมาไม่ปุ๊บปังตัดดูกันโดรนเนี่ยบงเจ้าแต่แค่ตัวเองดูเยมูจีอันดูรันเนี่ยเยมูเยอเยตัดจัดดูไปเว้ยสุดสุดบังเยตัดพ่อเว้ยเซอุกาโร่อัตติดิเตยงจ้าบีโลแกยังอีดริ้งจิมิกาเจงงคิดติกุเปียวไปเลย ถ้าที่วันนั้นเห็นฮาร์เรย์เยาว์ชาลีบิลเห็นมาเลยเยาว์ชาลีบิลฮาร์เรย์เนาะน่าเป็นตัวว่าโซลานัสชาวยานิกาเป้พากันมิวเนก้าจะเป็นสกังซีเย่ไซน์ตองเยสกันมาสกังซีจะพบเวนุสีเวลล์ลงนี่เด็กเช่นแกยังปีเดียวมาไม่ปุ๊บปังตัดดีก้าโดรนเนี่ยบงดีเรื่องจัดใจเจ้าชาวแต่แค่คิดสวาเร่เอริมาเยสกันเนี่ยสีเวลล์ลงนี่เด็กพากันเย่แต่ยิ่งมูอันดูระดูเย่มูใครโซฮันเย่เอาท้องใครโซเย่แต่จะจีตั้งโซดูเด็กเจ้าโซบ่าวเย่จะพบเวนุ
ရသွားတယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒီဆရာလူမြေကျော်ရဲ့သတင်းလေးဒီချက်လောက်ကြည့်လာအောင်နော်ဆရာတော်များစပယ်တပိမောက်ကန့်ဆောင်လိုက်ပါ
ဒါလည်းပဲထပ်တူဖက်စစ်တပ်ကရရဆက်ဆက်အညိုတကြီးနဲ့ရွယ်ချက်ရှိရှိပြတ်တက်ခံလိုက်ရတယ်ဝိနိမိတ္တရဲ့ဆရာတော်ဘုရားကြီးရဲ့စာပနာကွယ်လူပေါင်းတောင်းချီပြီးတော့ဂျင်ညိုတက်ရောက်ပြီးဝမ်းနဲ့ပူဆွေးငိုကြွေးပြီးဒီလိုဆရာမျိုးနောက်တပါးပေါ်ပေါက်လာဆရာမရှိဘူးဆိုရင်ဝမ်းနဲ့တန်တယ်တန်တာရဲ့မျက်ကြီးတောက်တောက်ကြရဲနေကျွန်တော်28ရက်နေ့ဒီနေ့မလေးအောင်နော်ကဲအဲ့တော့တရင်ကြီးလေးကိုပြောရင်ကျွန်တော်တို့သုံးသက်ချက်တွေထုတ်ကြည့်ရအောင်တော်လေးရှင်းမြင်တာတော်လေးထိုးစင်းနဲ့ပတ်သက်ပြီးတော့လက်ရှိရှမ်းမန်းစစ်စင်ရေးလို့ပြောလေဒီပေါ်နောင်ချူမရေဟာမူကုတ်အဆရှိတယ်မြို့ပေါင်းများစွာတပြိုင်တည်းမှာပြောတာထိုးစင်းမှာအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနကလောက်ကတရင်တပ်ဖွဲ့ပါဝင်ပူပေါင်းစစ်စင်နေတယ်ဆိုတဲ့အကြောင်းအဲ့ဒီကာဝေးဝင်ကြီးတာကဒီကနေ့ထုတ်ပြန်လိုက်ပါတယ်ဒီမှာကျွန်တော်တိတိကျကျစစ်စီရေးပါရှမ်းမြောက်ဒေသနဲ့မန္တလေးတိုင်းစစ်စီရေးနယ်မြေများအတွင်းပြည်သူကာဝေးတက်တော့မန္တလေးမိုးကုတ်ကွာတရင်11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 
ဖမိုးကုတ်မြို့နယ်ပကဖမရယာမြို့နယ်ပကဖတို့ပါဝင်ကကြောင်းမဲနောင်ချူမိုးကုတ်မရယာစစ်မြေနာများတွင်မာမိတ်တိုင်းသားတော်လိုင်းတပ်ဖွဲ့များနဲ့အတူတိုက်ပွဲဝင်လျက်ရှိသည်နောင်ချူမြို့ကမရယာတစ်တင်ကမရယာမြို့နယ်အတွင်းရှိပန်းကလေးတောင်ကြောက်ကြမ်းတောင်စခန်းရေထိုးတောင်စခန်း၆ချောင်းတုံးတက်ရင်းများကိုတိမ့်ပတ်ရရှိထားပြီးကမရယာတစ်တင်လေးတစ်တုံညာတစ်လေးဒီကောင်းရဲ့ကဝေးတက်အင်ဂျင်ရဲ့လူကိုအပိတက်တိမ့်ပတ်ရရှိအတွက်ဆက်လက်ထိုးစစ်ဆင်လျက်ရှိသည်မုတ်ကုတ်ကြောင်းမဲမှာလေမာမိတ်တရားကိုတက်များနေအတူဥပောင်းပါဝင်တိုက်ပွဲဝင်လျက်ရှိသည်ဆိုပြီးတော့မန်နေဂျာဒက်ဖန့် NUG ကာဝေးဝန်ကြီးဌာနကထုတ်ပြန်ဖော်ပြထားပါတယ်ကြိုးစားပါတယ်ကြိုးစားပါတယ်ကျွန်တော်တို့ NUG တက်ရင်းတွေမတိုက်သေးဘူးလားလို့တစားစားအော်ခဲ့နေကြတာဒါသာအော်ခဲ့ကြတယ်ဒါ NUG ကိုချစ်ချင်းမုန်းချင်းတော့မဟုတ်ပါဘူးဟန်ချက်ကြီးတော်လိုက်ရေးဆင်ရွယ်လို့တော့ကြောင့်ဆင်ရွယ်စီတင်တော့ကြောင့်ထိုကဲ့သို့ပြောဆိုခြင်းများကိုစိတ်ရင်းအခြေခံကိုလည်းအားလုံးသိရှိပြီးဖြစ်မှာဖြစ်ပါတယ်ဒီကနေ့ဒါကြောင့်မို့အမှုတီရဲ့တဝိုင်းဝန်ကြီးဌာနကလည်းပြည်သူ့ရဲ့အလိုတော်ဆန္ဒကိုသိနေတကယ်တော့ဟန်တန်ကြီးတော်လိုင်းရေးများဖြစ်တဲ့ဟန်တန်ကြီးစစ်စင်ရေးများဖြစ်တဲ့ရှမ်းမန်းစစ်စင်ရေးတွင်ဟန်တန်ကြီးပါဝင်နေပါသည်လို့ဒီကနေ့ထုတ်ပြန်လိုက်ပါကြိုးစားပါတယ်အမှုကြီးတဝိုင်းဝန်ကြီးဌာနကလောက်ကတရင်တက်ဖွဲ့များအတူဤအောင်DNA MDA AA တက်ဖွဲ့များ ਨੇ ပူပေါင်းပါဝင်တိုက်ပွဲဝင်နေမှုကိုကျွန်တော်ဒီနေရာကနေအထူးကြိုဆိုကြောင်းရှေ့ဆက်ပြီးတော့လေဇကိုင်းမကွေးကရင်ပြည်နယ်မှာရှေ့အန်ယူဂျီလောက်ကအန်ယူဂျီ MOD လောက်ကတရင်တက်ဖွဲ့တွေကတပြိုင်တည်းဟန်ချက်ညီထက်မှန်ထိုးစစ်ကြီးတခုအများဆုံးပေါ်ပေါက်အောင်ဆောင်ရွက်တင်တယ်လို့ကျွန်တော်ဒီနေရာကနေအကြံပြုတင်ပြရင်းဝါပြီးတော့ကြည့်အောင်ပါ Welcome to the NUG ရေဦးတော်လိုက်ရေးမှကြိုဆိုပါတို့မကုတ်ကြက်ပြင်စခန်းကိုတိုက်ပိုက်လိုက်ပါကြောင်မဲကတော့ပြောမနေနဲ့တော့ဖြူတီဘောလာရှုံကြောင်မဲတီဘောမန္တလေးလမ်းလုံးဝသွားလို့မရတော့တော့အောင်တိုက်ပွဲပြင်းထန်နေလျက်ရှိပါတယ်ဆုံရကမန္တလေးကွာကျွန်တော်မနေ့ကပြောတဲ့အတိုင်းပဲအလဲပိုက်တိုင်းစစ်ဌာနချုပ်ဘိုးချုပ်ကြည်ခိုင်မနေ့ကမှားသွားတယ်ကြည်မောင်းတယ်ကြည်ခိုင်ဘိုးချုပ်ကြည်ခိုင်တယောက်ပြတ်တုတ်လျက်ရှိပါတယ်မင်းအွန်လိုင်းကိုပုံကံမဲဆိုတဲ့ဆွဆွဲချင်းနဲ့ဘုတ်ကြည့်ခိုင်အပါဝင်ဘုံမှုချုပ်ဒီဘုတ်ချုပ်ပြောင်းများစွာဖန်စီထိမ့်ထိမ့်စစ်မေးလျက်ရှိတယ်ဆိုရင်နောက်ဆုံးသတင်းများအရတိရှိရပါတယ်အဲ့တော့မြန်မာပြည်ရဲ့အလဲဘိုလ်ချက်ဖြစ်တဲ့မန်းလို့ထာမီအရင်နိုင်ဆိုင်ခဲ့တယ်ကျွန်တော်တို့ဗရိတိပီးနေနိုင်ဆိုင်ခဲ့တယ်မန်းရွှေပြည်ဟာတော်လည်းရဲ့အဓိကစုံချက်တည်းရဖြစ်လာမလားဆိုတာကျွန်တော်တို့သုံးသပ်ကြရမှာဖြစ်ပါအားစကဲအဲ့ဒီတော့ကြောင်မဲတီဘောနာရှိုမရယာမန္တလေးဒီအခြေအနေတွေကိုခြုံငုံပြီးတော့ကျွန်တော်တို့တုံ့တက်ကြရအောင်ဆိုရင်နောက်ဆုံးတိုက်ပွဲဟာအင်မတန်အရေးပါတဲ့တိုက်ပွဲဖြစ်ပြီးနောက်ထူမြို့ကိုသိမ့်ပိုက်ရရှိလိုက်ပြီဆိုတာနဲ့လာရှိုးကြတယ်လို့အဲ့လိုကျွန်တော်မနေ့ကလည်းပြောထားပါတယ်အဲ့တော့လာရှိုးကိုဝင်တော့မတိုက်ရသေးဘူးဒီကနေ့လာရှိုးမှာဆိုရင်တိုက်စစ်ထားတဲ့အပေါ်ဝင်လာရှိုးမြို့ကန်ကြီးအကုန်လုံးပေးလို့ရဖို့စွန့်ခွာထွက်ပြီးနေကြပါပြီ။စီတွေကိုကားထဲမှာအပြည့်ထည့်တုံတောင်ပြီးတော့အရင်ပုံချက်ချင်းထွက်ဖို့ပြင်ဆင်နေကြပါတယ်။ကျွန်တော်မနေ့ကပြောသလိုပဲလာရှိုးဟာကဲလာရှိုးတော့မတိုက်ဖက်နဲ့ရသွားနိုင်တဲ့စစ်စင်မှုမျိုးလို့ကျွန်တော်မနေ့ကပြောပါတယ်။အဲ့တော့အရသာပြည်သူများရှောင်နိုင်တယ်များရှောင်ထားပါ။လာရှိုးဆိုတဲ့တိုက်စစ်ဌာနချုပ်ကိုကျွန်တော်တို့ဒီတစ်ခေါက်စစ်စင်ရေးရည်မှန်းချက်ဟာ
လာရှုဆိုတဲ့တိုင်းစစ်ဌာနချုပ်ကိုတင်းယူမှရမယ်အခြေအနေရှိဘူးလို့ပုတ်နေပါတယ်။ဘာကြောင့်လဲဆိုတော့လာချုပ်ကိုအခြေချပြီး TNL လို့နေပြည်ကို drone တွေနဲ့ဘုံသွားချဲတယ်၊လေမြန်တွေနဲ့ဘုံသွားချဲတယ်၊ရန်စတိုက်ခိုက်မှုလုပ်တယ်၊ဟိုင်ကင်သဘောတူညီချက်ဆိုပြီးသူတို့ကမျက်နှာမျိုးမျက်နှာငယ်နဲ့တရုတ်ကိုသွားတောက်မှန်ပြီးတော့ချုပ်တယ်။တကယ်တကယ်ကျွန်တော်ဒီဟိုင်ကင်သဘောတူညီချက်ကိုသူတို့လည်းမလိုက်တာ။ဘယ်ဒုံကမှဘယ်ဒုံကမှဂတိမတီးတဲ့သူတို့စာဖတ်ဖတ်ခွက်စာဖတ်စစ်တာဒီရလက်ကိုသူတို့ပြန်ပြီးဆက်ရမှာဂတိမတီးခြင်းရဲ့ရလက်ကြောင့် TNL MND ဆိုတဲ့ယောက်ပိုင်းညီတော်သုံးွက်ရဲ့မဟာမိတ် PDF တပ်ဖွဲ့တွေရဲ့ရှမ်းမန်းစစ်စင်ကြီးဟာပထမပြစ်မှတ်ဖြစ်တဲ့လာရှော့နောက်ချိုရပြီးတဲ့အတွက်လာရှော့ကအော်တိုကျသွားတဲ့အနေအထားမျိုးဖြစ်သွားတာဒုတိယပြစ်မှတ်ပြင်ဦးလို့တတိယပြစ်မှတ်စုံရဟာမန္တလေးဖြစ်လာပါလိမ့်မယ်။ကဲနော်။ပြင်ဦးလို့မန္တလေးရခုံလို့ပြီ။မြေပုံကိုကြည့်လိုက်ရင်မြေပုံကိုကြည့်လိုက်ရင်မန္တလေးမရယာလာရှုမိထီလာမုဆေနောင်ချိုနမတူချက်စင်ဧရိယာကိုမျက်စိထဲမှာမြင်အောင်ကြည့်မယ်ဆိုရင်နောင်ချိုကိုအကြောင်းမဲ့နောင်ချိုကိုအကြောင်းမဲ့ဝင်တင်လိုက်တာမဟုတ်ပါဘူး။ဒါမှမဟုတ်ဘူးကစစ်စင်ရေးတော့ချက်တစ်ခုဖြစ်တယ်။နောင်ချိုကိုပိတ်ဆို့လိုက်တာနဲ့တင်ပိုက်လိုက်တာနဲ့လာချိုပတ်လိုက်ကမြို့အကုန်လုံးကျသွားမှာဖြစ်ပြီးလာချိုကိုအလိုလိုဝိုင်းရံပိတ်ဆို့ပြီးသားဖြစ်သွားမယ်။အဲ့တော့စဉ်းစားရမှာဒီဘက်က PDF တက်နေတာမရီယာကိုထုံးပြီးတော့လေကြောင်းရဲ့တာဝန်ကြီးတက်နေမရီယာမြို့တွင်ကတက်ပြီးအကုန်လုံးကိုဝင်ရောက်စီးနှင်းတော်လိုက်တိုက်ခိုက်နေပြီ။မဟုတ်ဘူးပြွားလဲမဟုတ်ဘူးချက်ပြင်းရဲစခန်းမဟုတ်ဘူးချက်ပြင်းဆိုတာမဟုတ်ဘူးတမြို့လုံးမှာအကြီးမားဆုံးလူတွေရက်ွက်ကြီးညှို့လေတော်မူပြောလို့ရတဲ့နေရာအဲ့ဒီမိုးကုတ်ချက်ပြင်းရဲစခန်းကတော့တိတ်ပိုက်လိုက်မိုးကုတ်မရရနှစ်ခုနောက်ချုံသုံးခုကြောက်မဲတီပေါ့ငါးခုမြို့ငါးမြို့ပြူပါအဲ့ဒီစစ်စင်မှုကလာချိုတိုက်စစ်ဌာနချုပ်ကိုမထိလို့ကိုမရတဲ့မတိုက်လို့ကိုမရတော့မဲ့တိုက်ကိုတိုက်မဲ့ပြူပါမျိုးစင်လာတာဖြစ်ပါတယ်အဲ့မှာကျွန်တော်တစ်ချက်စဉ်းစားရမှာကလာချိုကလည်းစရာမိတ်တီလာဆိုတဲ့တက်မြို့မိတ်တီလာလေဒါစခန်ဌာနချုပ်ကြီးမိတ်တီလာတက်မြို့ကြီးဆိုတာညီမပြည်မှာစစ်စင်ရေးစည်ရေးအဆုံးဖြတ်ဟာမိတ်တီလာလွင့်ပြင်းမိတ်တီလာခန့်စင်မြင်းကြီးကအဓိကကြတဲ့စစ်စင်ရေးနေမြေကြီးတစ်ခုဖြစ်ပါတယ်ဂျမတိတိုက်ပွဲအင်္ဂလိပ်ကိတိုက်ပွဲဗမာပြည်ရဲ့စစ်ပွဲမှန်သမျှရဲ့အဆုံးဖြတ်ဟာမိတ်တီလာလွင့်ပြင်းမိတ်တီလာခန့်စင်မြင်းတိုက်ပွဲဖြစ်ပါတယ်ဖက်စစ်တပ်ဟာမိတ်တီလာခန့်စင်မြင်းကိုခန့်စစ်ပြင်မလားမရရနဲ့တစ်ဖက်ကဆင်းလာမဲ့ပြင်ဦးမယ်ကိုပဲပြင်မလားမန္တလေးမြို့အနီးမှာရောက်နေတဲ့မန္တလေးကျွန်တော်စက်မရှင်းပြဘူးကိုအဲ့ဒီဒေသမှာနေတဲ့လူတွေကကိုအတွေးနဲ့ကိုအုံတော့ကိုမုံတိုင်းစင်ပြီးဘာတွေဖြစ်လာနိုင်လဲဆိုတာလေဘောမမှာရေးစီးရီဆိုတော့အဆုံးထိပြောလို့ပြအောင်ကျွန်တော်အမြင်ကတော့မေတ္တိလာတက်မြို့ကိုတော့ထိုးဝင်မလားမေတ္တိလာတက်မြို့ကိုရှောင်ထွက်သွားပြီးပြုံးပြီးမန္တလေးကိုထိုးဆင်းလာဆိုတဲ့ကိစ္စအိမ်မတန်စိတ်ဝင်စားစရာကောင်းလားအရန်ကမဟာပြူဟာမြောက်ပြီးတေတက်လာပါလေပထမဦးဆုံးပစင်နဲ့ဆက်ကွန်ဒုတိယလိုင်းဆိုရဲရှမ်းပန်းစစ်စင်ရေးမှာမန္တလေးတိုင်းကိုရှမ်းပြည်မြောက်ပိုင်းကိုတပြိုင်နဲ့ဝင်ထိုးတဲ့မြို့ငါးမြို့မဟာပြူဟာအိမ်ပထမတေတက်လာပါပြီးတော့တရက်ကိုတမျိုးလုံးနဲ့ကြာနေတာကွာ365ရက်365မြို့ဆိုတော့ဗမာတပြည်လုံးကိုတကယ်နေလားငါလားဟန်ချက်ကြီးတင်းရင်3လမကြာဘူးညာကဲဒီလိုနော်အဲ့အဓိကမြို့ကြီးတွေဖြစ်တဲ့ရန်ကုန်နေပြည်တော်ဆိုရဲကြီးတွေဦးအောင်စစ်စင်လို့ရတယ်နေပြည်တော်ဆိုရင်ကျွန်တော်တို့လေတပ်ဌာနချုပ်ကြီးတွေနဲ့ဒီအဓိကရေဒါစကန်တွေမစ်ဆိုင်းတွေဒုံးကြီးတွေအများဆုံးတူလောင်ထားပြီးတော့အဲတို့ရဲ့အချိန်မှသောခန့်စစ်စခန်းကြီးတစ်ခုဖြစ်တဲ့အတွက်တက်တဲ့တိုးရင်တော့ထိကကြာဆုံးမှုများနိုင်တယ်နိုင်ခြင်းမနိုင်ခြင်းကတော့မဟာပြူပါဘူးတည်တယ်ဖက်စစ်တက်ကတော့အလန်တိုင်းပဲအလန်တိုင်းနဲ့မင်းအောင်လိုက်ပဲကြံတဲ့အထိမိုက်တွင်းနဲ့နေမှာတော့ညင်းစရာမရှိဘူးပြကြတာပေါ့တဖက်မှာရန်ကုန်ဆိုတဲ့အဓိကမြို့တော်ကြီးကိုတစ်ခုပြန်ကြည့်ရင်ရန်ကုန်စစ်ကံရန်ကုန်မှာရှိတဲ့တန်လင်းဘုဒ္ဓတော်ရေဒက်စကန်ဌာနချုပ်ကိုတန်လင်းတန်လဲဆုံးရေဒက်စကန်လို့စီကားတယ်ကြီးရည်လေးမင်္ဂလာတော်လေဒက်ဌာနချုပ်ဆိုတာတွေ ਨੇ ကြီးရည်လေးရေဒက်ပေါ်လေဒက်ပေါ်ကြီးတက်ပေါ်ပူပေါင်းစစ်စင်ကြီးဆင်နွဲလို့ရတယ်အနေအထားရှိမိတ်တီလာကတော့ကုန်းပိတ်ဖြစ်နေတဲ့အတွက်လေဒက်စကန်ဌာနချုပ်ပဲရှိတယ်ရေကြောင်းတက်ခိုင်းမှုမလုပ်နိုင်နော်ဆိုတော့ကျွန်တော်တို့တွေးကြည့်ရမှာကဘယ်မျိုးကိုဘယ်လိုထိုးစင်းဝင်သွားစေချင်လဲဆိုတဲ့ကပြည်သူလူထုရဲ့သဘောဆန္ဒလဲပါတယ်မာပြော်ပြောက်စစ်စင်မဲ့စီရင်ခေါင်းဆောင်တွေရဲ့ညံ့အမျော်မြင်ရှိမှုပတ်ချက်နိုင်မှုလက်နက်အင်အားလုံခြုံရေးအားတိုက်ခိုက်ထိုးပေါက်နိုင်စွမ်းဒီပုံမှာလည်းအများကြီးမှုတည်ပါအားလုံးသဘောဆန္ဒကျွန်တော်မဆရရတော့ပြောရတော့ပြင်ဦးမယ်ကိုတော်တော်ပိတ်ပိုက်စေချင်နေကြတော့ကျွန်တော်တွေးရပါတယ်လာပါလာပါကျွန်တော်တို့ဟာသုံးနှစ်တာကာလအတွင်းမှာ
နော်ပြည့်အလဲပိုင်းမန္တလေးပြည်ဦးတွေလာရှိုးဆိုတဲ့တိုက်စစ်ဌာနချုပ်တင်ကိုတော့ချင်းချောက်တိုက်ခိုက်ထိုးဖောက်နိုင်စွမ်းရှိလာနေပြီဖြစ်တဲ့အတွက်အခြားဘာကိုမှယုံမားတဗျာမဖြစ်နဲ့ဖက်စစ်တပ်စစ်ရှုံးစစ်ကိုရှုံးလာစစ်ရှုံးပြီးတော့နိုင်ငံရေးမှာနိုင်လာနိုင်ငံရေးမှာတော့တစ်လုံးခွေးကြက်ကမျိုးမတိုက်ရရှင်ရောလူဝေးပါကြည့်ပြန်ရင်လေ2021ကနေ2024 25အထိဥမာတော်လေးအောင်မြင်တဲ့2024နှစ်ကုန်ပေါ့ဗျာအောင်မြင်တဲ့ကာလအထိမှာစစ်မှုထမ်းခဲ့တဲ့မင်းအောင်နိုင်ကစအောင်ဆုံးအချက်စစ်သားထိမိသားစုဝင်တဲ့ဆွေမျိုးညာကမိတ်ဆွေအပေါင်းအသင်းတွေကိုလုံးဝမဆက်ဆံတဲ့တန်ခတ်မှုတွေနဲ့လူတိုင်းဝိုင်းကဖဲ့ချင်မှာဖြစ်ပါတယ်လူမှုရေးတိုက်စီးရေးတိုက်ပွဲနိုင်ငံရေးတိုက်ပွဲလူမှုရေးတိုက်ပွဲစီးပွားရေးတိုက်ပွဲစစ်ရောက်ပါတဲ့ဟာစစ်ရောက်စစ်ကြောင့်မတော့ရေစစ်စစ်မတော့ဘူးရှင်းတယ်နော်အဲ့လောက်ကြည့်ကိုစီးပွားရေးမှာစစ်တပ်ထုတ်ကုန်မှန်တယ်ဗျလုံးဝလုံးဝမတုံဆွေရေးလူပါလားလူရမသွေးဘူးစစ်တပ်ထုတ်ကုန်လုံးဝမတုံဘူးဆိုတာတော့ဖက်စစ်တပ်ကိုအောင်နိုင်ပြီးတော့အထူးပြောစရာမရှိဘူးဖက်စစ်တပ်ကလက်ဝကြီးထုတ်တာနဲ့စီးပွားရေးလုံနိုင်မှန်တယ်ဗျပြည်သူလူထုထံပြန်လဲအံ့ဟန်ရမှာဖြစ်ပါတယ်ဖက်စစ်တပ်ကလက်ဝကြီးကိုဂုတ်သွေးစုတ်မတရားရယူတာနဲ့အောက်စာပြစ်စည်းမှန်တယ်ဗျနိုင်ငံပန္နနဲ့နိုင်ငံတိဆောက်ရေးမှာတုံ့ဆွဲရမှာဖြစ်ပါတယ်ဒီဒီမှာတော့လက်နက်ကင်လူစုတွေလက်နက်ကင်လူအုပ်စုကြီးကတိုင်းပြည်ကိုဤကဲ့သို့မြို့ချေလဲလို့မရအောင်ပြည်သူလူထုကညံရည်မြင့်မြင့်အစဉ်တန်းရှိရှိနဲ့ထိန်ချောင်းရမယ်အနာဂတ်ကာလကိုကြိုပြီးစဉ်းစားကြပါမနိုင်မှာမဟုတ်တဲ့999မိနေပြီဖြစ်တဲ့အတွက်နိုင်ပြီးသွားရင်ဖက်စစ်တပ်စစ်ရှုံးတော့လို့ပုံရံသူပြတ်သွားတဲ့ကာလကြာကျွန်တော်တို့အချင်းချင်းလက်ခွေမဲ့ကိစ္စတွေရှိနေပါသေးတယ်အခုလေးကအချင်းလေးညီတိုင်းထားကြပါပုံရံသူရှိတော့မှပုံရံသူကတော့စုပြုံတိုက်နေပြီပုံရံသူအောင်နိုင်ပြီတခါလာကျွန်တော်တို့ဦးနုဖက်စပ်ဖလားလက်ထက်ကပေါ့ဗျာတန်ရှင်းလို့တိငဲလို့နေချက်ဆိုတဲ့ပုံရံသူကိုလွတ်လပ်ရအောင်တိုက်ယူအပြီးမှာကျွန်တော်တို့ဗမာပြည်ဟာအယူဝါဒတွေမိမိအတ္တမာနတွေကြောင့်နိုင်ငံရေးမှာအချမ်းချမ်းအပြားပြားကွဲပြီးဖက်စစ်တပ်စစ်အာဏာရှင်စနစ်ကိုစတဲ့အသက်သွင်းတဲ့ဥနေဝင်ဟာအခွင့်အရေးရပြီးအာဏာရှင်စနစ်ကိုတထူထောင်နိုင်ခဲ့လိုက်တာတော့စစ်သားအဓိကဝါဒဆိုတဲ့စစ်သားတွေလူပါဝါတဲ့အခြေအနေကိုဖန်တီးပေးတာဟာကျွန်တော်တို့ရဲ့မညီညွတ်မှုရောင်စုံတပုံလို့ပဲဆိုဆိုအယူဝါဒအတွေးခေါ်အတ္တမာနတွေအခွင့်အရေးအပြေးပြေးကနေပြီးတော့စစ်ဝါဒဟာခေါင်းထောက်ထလာလို့ကျွန်တော်တမိုင်းမှာတင်ကန်းစာကျူကြရအောင်လို့တေချာလေးနိုင်ဖို့လို့စစ်တပ်တောင်းပြောခွေးတော့နော်တက်ခွေးတယ်ကြားဆိုတော့ဒီတစ်ခါဘုံရံသူဖြစ်တဲ့ဖက်စစ်တပ်ကိုအနိုင်တိုက်ချိန်မုံးပြီးရင်ငါမင်းငါမင်းငါချင်းငါလေငါထိုးစကိုင်းရောက်ရောက်ငါတင်ငါထိုးပကူရောက်ရောက်ငါဗါလေငါမင်းငါချင်းနဲ့ငါနေမီသူ့နေမီငါဥစ္စာသူ့ဥစ္စာမိမိတို့အတ္တမာနတွေနဲ့ပဲဆက်သွားရင်တော့တတိယအတိတ်ကတင်ကန်းစာတွေကိုမယူနိုင်ပဲအောင်မြင်တော်လည်းအောင်မြင်ပြီးလာတော့တတိယဟာအချင်းချင်းပြန်လှည့်ခွေတဲ့တတိယတွေကမထွက်နိုင်ပဲလူလူရဲ့လူလူဟာဆင်းရဲဒုက္ခတွေထမှန်ခံစားရခံစားချရလိမ့်ကုန်မယ်လို့ကျွန်တော်ကစိုးရိမ်မခင်ဖြစ်မိပါဒါကြောင့်ဘိုးရံသူကိုနိုင်ဖို့တော်လည်းအောင်ဖို့ဒီတတိယနဲ့တိုက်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 တဖက်မှာလေကို့အတွင်းလေးကကို့လူတွေညီညီညွတ်ညွတ်နဲ့စစ်စစ်လုံးလုံးနဲ့ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့လူမျိုးကိုအနာဂတ်မျိုးဆက်ကိုကျွန်တော်တို့ဓာရီအမွေပေးခဲ့မယ်ဘလို့တီစောက်ကြမလဲငါတို့အချင်းချင်းဘလို့ညီညွတ်အောင်ညှိကြမလဲဒါမျိုးကိုစဉ်းစားလာကြပါဘက်စက်တက်ကမကြခင်စစ်ရှုံးတော့မယ်ဆိုတာငင်းစရာမရှိပါဘူးတော်လိုက်အောင်မြင်ပြီးတကာလဖြည့်ရှင်းရမယ်ကိစ္စတွေကလည်းအများအပြားရှိသေးတယ်ဗျဟုတ်တယ်နော်ဆိုတော့ကညီကုန်းချက်ရရင်မကုတ်ချက်ပြီ yes can မကုတ်ချက်ပြီမကုတ်ကိုတိတ်လိုက်ဗျာတိတ်လိုက်နိုင်ပြီဗျာချက်လိုက်ကြော်ပေးတည်ဖို့အခုသိတာကလာရှုံးဖို့ဝင်ဆောင်လားဝိုင်းပိတ်ထားမလားပြုံးလိုက်ကိုလာရှုံးပြီးပြုံးလိုက်ဝင်ထိုးမလားဝင်ထိုးမလားလာရှုံးနဲ့ပြုံးဦးလွင်ကိစ္စပြီးွားတာနဲ့ပြုံးလိုက်ကိုထိုးပြီးဆိုတာနဲ့မန္တလေးကအော်တိုဝင်မှာဒါပဲအဲ့တော့အဲ့ကဒေတာကနေဒီခါလေးအဆင်ပြေပြေပြုံးလွင်ကဘောကတော်မသားရိကြောက်ပြီလားနော်ပြင်ဦးလေးကဗာလေဘုံမလင်တော်ခြင်းနဲ့အလှော်တခုရှိတယ်ဗျာပြင်ဦးလေးမှာစိန်ခံလူတဲ့တော့စိန်ခံလို့ရသည့်စိုက်အိမ်တွေရှိတယ်ဗျာအကုတ်တိုင်းပါရောက်လူထက်ကိုအကုတ်အတ္တပါလေအဲ့တော့က
ချောင်းဝိုင်းအန်ယူဂျီရဲ့တရင်တပ်ဖွဲ့များမင်္ဂလိ PDF ပါဝင်မဟုတ်ဘူးဟာတရင်တွေလက်ထိုးကြီးပါကပါကဖတွေပေါ့ဗျာအဲဒီမရရပါကဖတို့ပါလဖတို့အဲတော့ပြည်ဦးတွေခရိုင်ပါကဖတို့ဝင်ရောက်ပါပူပေါင်းတိုက်ပွဲဝင်နေမှုကိုဒီနေရာကနေကြိုဆိုကြောင်းအထူးပြောကြားလိုပြီးတရားနယ်လေး MND ရေမြို့ငါးမြို့ဆွစီရေလုံးဝတရားရတိုင်းလုံးပြီးပါအောင်မြင်နေပြီဆိုတဲ့အကြောင်းပြောရင်လာချော်လာပြည်ဦးတွေလာမန္တလေးလာလူကြီးမျိုးကမှခီးရတယ်ဒီတော့ဒီတော့ပဲအားလုံးကျေးဇူးโอเคဒါတော့ဆယ်လီမိတ်ကျော်ဗီဒီယိုဖိုင်ဖြစ်ပါရနော်အဲ့တော့ပြောရတာကအရန်အားရတယ်သတင်းတွေလည်းအရန်ကောင်းတယ်ပေါ့နော်အဲ့တော့ဒီမြို့ငါးမြို့စစ်စင်ကြီးအောက်မြင်အောက်မြင်ဘယ်လောက်ဖြစ်နေပေါ့နော်နောက်ထပ်ဒီအဓိကသူပြောတာလာရှိုးပြည်ဦးလင်းမန္တလေးပေါ့နော်ဒါနှစ်ချောင်းပေးနေပေါ့နော်အဲ့တော့ဒီခုမြို့ငါးမြို့ပြီးသွားပြီဆိုရင်လာရှိုးတို့ပြည်ဦးလင်းတို့စတိုက်ပြီဆိုတော့တေချာပေါ့မန္တလေးထိရောက်နိုင်မယ့်အခြေအနေမှာရှိတယ်ပေါ့နော်အဲ့တော့ဒီလိုမျိုးစစ်သတင်းတွေကြားပြီဆိုရင်ပြည်ဦးလင်းဒီပြူလင်းတို့ဘာလို့စပြီးတိုက်ပြီဆိုတာ ਨੇ ဒီမန်လေးရလူတွေလည်းအော်တိုပေါ့နော်ပြင်ဆင်ထားဖို့လူတွေဆိုတော့အကြောင်းပြောရင်းနေမှာနော်ဘီလိုလဲဒီလောက်ပါပဲစဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ